ang mian jua jia de tuwei nao ma bi tin wei ban jin so da pa la de mie be da lo ka ran be da khan wo khan ma le ai ha ai a chang dia o ti tha de atwa chang mo lu blo be ho tmyu wo ani a mye dai pyo pyet de bo no nao ko sin le ya le a lao no chi ni da be a chang mo lu ho blo lo ka ran de be la la a kaung be pyo pyo a so be pyo pyo anu pinya shi tor ma mya ga to lou mu ro taim shi ba wu lo ပြောကြစီလင်းနေတဲ့ဒီနေ့ဖြတ်တန်းပါပါခင်ဗျာဟုတ်ဒီနေ့လေးကကျွန်တော်တောင်ဝင်းနှမ်းမင်္ဂလာခမ်းမရှိမှာပင့်တန်ကအပါ20ကိုစိန်လင်းနဲ့တူတူခုနှစ်သားမိကစုပြီးတော့ပေါ့နော်တန်းစွန်လေးလောင်းတဲ့အလူလေးနဲ့စားခဲ့ပါတယ်အဓိကတော့မင်္ဂလာရှိရှိနဲ့အလူလေးနဲ့စားလိုက်တာပေါ့နော်ပြီးရက်ခါကျတော့ဒီတောင်ဝင်းနှမ်းခမ်းမကြီးမှာအစားအသောက်အကျွေးမွေးနဲ့ဧကန်နဲ့ကျွန်တော်ချစ်ပေးကြတဲ့မအားတဲ့ကြားတကူတကလာပေးကြပရိသတ်တွေရောလုပ်ငန်းရှင်တွေရောတငယ်ချင်းတွေအားလုံးဒီနေ့ကျေးဇူးအများကြီးတင်ပါတယ်ပြီးတော့ဒီနေ့မှာအမှုပညာရှင်တွေတက်ရောက်မှာဆိုတော့အကောင်လုံးကိုကျွန်တော်တခြင်းဆိုဖို့ခွင့်တောင်းထားရပါတော့သူတို့လည်းဆိုပေးကြမယ်ဆိုတော့ပြောစရာအစီအစဉ်လေးဒီနေ့ဖြတ်သန်းပါပါခင်ဗျာဟုတ်အဒီနေ့တော့ဒါကိုစိန်လင်းရဲ့မွေးနေ့ပေါ့နော်မွေးနေ့ဖြစ်တဲ့အတွက်ကြောင့်မလို့ဒါပမန်းတော့အမှန်တကယ်တော့လဲကူးမှာပမန်းဟိုပါပေါ့ဇန်ရဲတစဉ်ချန်အတွက်ကိုမှဟိုပါပေါ့သူ့တကူဘလော့ဂ်လေးရိုက်ပေးရမှာပေါ့နော်ဆိုတော့မတော့ဒါမရိုက်ခင်လေးကိုငါအကုတ်စီကိုရအောင်ပြေးလာတာပေါ့ဒီလာပြီးတော့ခဏမျက်နာလေးလာပြပေါ့လဲခုဆိုအဝေးဆိုလေးမပန်အဲ့လိုမျိုးဟိုဘက်ကိုလည်းနောက်ကြမှာဆိုတာပေါ့เนาะဒါပေမဲ့စနစ်ခွဲမှာချိန်ထားတာဆိုတော့ကိုစိန်လေးမွေးနေလေးတော့အရင်ပြေးလိုက်ချင်တယ်လို့ဆိုပြီးမပန်ပြောလိုက်တာပေါ့เนาะဒါအခုမွေးနေမှာလာပြီးတော့ဒါတက်ရောက်ပေးတာပေါ့เนาะအခုရှိကိုရှိတယ်ပေါ့အခုလာတယ်ပေါ့အဲကိုစိန်လေးတို့ Happy Birthday ပါလို့မပန်ကြိုးစားပြီးလာပြီးတာပါဟုတ်ပါတော့ကျမ်းမတက်ရှိပါစေပြီးတော့စိတ်ဝိုင်းလည်းအများကြီးရောဒီတက်မကအများကြီးတွတ်တက်ပါစေအဓိကကျမ်းမရဲ့ကောင်းမွန်ရေးကြည့်ရမှာနော်ကျမ်းမပါလေးနှစ်ဖက်ပါစေချမ်းသာပါစေဝမ်းသာပါစေလမ်းဖြတ်ပါစေကိုစင်လေးဒီနေ့မွေးနေ့ဆိုပေမဲ့အန်ဒီကတော့မွေးနေ့ပေါင်းများစွာဘောနော်အန်ဒီကကိုစင်လေးကိုတက်ရောက်ခဲ့တာဗောနော်ကိုသားလေးလိုပါပဲအဲ့တော့ကိုစင်လေးယနေ့ဝင်းနေမှာစာပြီးတော့ကျမ်းမာချင်းချမ်းသာချင်းအောင်မြင်ခြင်းများကိုထာဝရပိုင်ဆိုင်လေးရဲ့မိဘများအားကိုးရတဲ့တာကောင်းရတနာလေးဖြစ်ပါသည်သူသားတွေရဲ့အကျိုးအများကြီးတည်ပိုးနိုင်တဲ့တာကောင်းရတနာလေးလည်းဖြစ်ပါစေဆက်ဆက်ရလည်းစင်ပြေပါစေတရားထူးထရေပါစေလို့ဆုတောင်းပါတယ်ရှင်ကျမလေးကကျွန်တော်တို့မဟာဝိဇ္ဇယဇေဒီတော်ကြီးထဲမှာရှိပါတယ်တကယ်ဆိုလို့ရှိရင်အချက်ချာကြတဲ့မြို့လယ်ကောင်ပေါ့နော်ရွှေတကုံဖျားလမ်းကြီးမှာမဟာဝိဇ္ဇယဇေဒီတော်ရဲ့ဒီကုန်းတော်ပေါ်မှာဆိုရင်ကားပါကင်ဝင်အကျယ်ကြီးရှိရဲ့ဒီထဲမှာဆိုလို့ရှိရင်ကားပေါင်းများစွာလည်းရက်လို့ရတဲ့ကြောင့်မလို့ဧကန်ပွဲတွေကျင်းပမယ်ဆိုရင်ကားပါကင်ရှားစရာမလိုပေါ့နော်ပြီးတော့ကားမတိုင်နေတဲ့နီးတဲ့ကြောင့်မလို့သွားရလာရလွယ်ကူတဲ့ဆင်ပြေတယ်နောက်တစ်ခုကဒီကားမကပြောမယ်ဆိုလို့ရှိရင်အရန်ကိုလှတဲ့ညမမှုအပြင်ဆိုင်လေးရှိတယ်အဲ့တော့ကြောင့်မို့လို့အခုဆိုရင်ဝါကျုပ်ပြီဆိုတော့မင်္ဂလာဆောင်မဲ့ဇနီးမောင်နှံတွေအတွက်ဆိုလို့ရှိရင်နေရာအစီအစဉ်အခက်ခဲလေးရှိမှဆိုရင်တော့ဒီတော်ဝင်နှမ်းခမ်းမလေးကိုလာရောက်ပြီးတော့ဟိုငှားရမ်းလို့ရပါတယ်ဘာဖြစ်လို့ဆိုတော့ဒီနေရာလေးကအရန်ကောင်းတဲ့နေရာလေးမို့လို့ပါဒီနေရာလေးကိုကျွန်တော်ကအခုဥဆောင်ပြီးတော့ပေါ့နော်ဒီခမ်းမလေးကိုစီကောင်းအောင်လုပ်ပေးနေတာပါဒီခမ်းမအတွက်ဒီမဟာဝိဇ္ဇယဂောဘကကတဘာပတိကြီးတွေဂောဘကအဖွဲ့ဝင်တွေဒီကိုကျွန်တော်ဖိတ်ခေါ်တာပေါ့နော်ဒီဖရာကြီးစီပင်ဝါပြောဖို့ဒီခမ်းမကြီးကိုလည်းပေါ့နော်ရံမငွေလေးတွေဒါအလူငွေလေးရဖို့အတွက်ဆိုတဲ့အတွက်ကြောင့်မို့လို့ကျွန်တော်ဒီခမ်းမလေးကိုအခုတာဝန်ယူပြီးတော့စီကောင်းအောင်လုပ်ပေးနေတာဖြစ်ပါတယ်။ဘာဖြစ်ဖြစ်ဒီခမ်းမလေးမှာမင်္ဂလာဆောင်မယ်ဆိုလို့ရှိရင်ဧကန်ပွဲအနေနဲ့ဟိုပွဲထွက်ပြီးတော့ဆောင်လို့ရတယ်စတိတ်စင်လည်းကြကြဝန်းရှိတယ်ပြီးတော့ဒဘရိတ်တက်ဆောင်မယ်ဆိုလို့ရှိရင်လူအယောက်250လောက်ကောင်းကောင်း
င်းပါလို့ရတယ်ဒီထက်တိုးမယ်ဆိုလည်းတိုးလို့ရပါဘောเนาะပြောချင်တာကတော့ကုကီကြီးမှာကုန်စည်နှုန်းတွေဒေါ်လာဈေးတွေအရန်မြင့်မားလာတဲ့အခါမှာဟိုတယ်မှာမင်္ဂလာသွားဆောင်ရင်ကုကီမှာတင်းကိုရာချီကုန်မယ်ကျွန်တော်ဒီခန်းမလေးအရန်တက်တာရဲ့9သိန်း6သိန်းလောက်နဲ့ပြီးသွားပြီဆိုတော့အရန်ကို easy ဖြစ်တယ်ပေါ့နော်အဲ့ဒါကြောင့်မို့လို့နေရာကောင်းလေးတစ်ခုကိုအားလုံးနဲ့မိတ်ဆက်ပေးခြင်းတဲ့ကျွန်တော်ရဲ့ဒီမွေးနေ့လေးမှာကျွန်တော်ကဒီခန်းမလေးကို surprise လုပ်လိုက်တာပေါ့နော်ဒီခန်းမလေးကိုကြေညာရင်းနဲ့ကျွန်တော်ရဲ့အမည်နာမအစ်စ်တစ်ခုပေါ့ဦးတိုးတက်ဆိုတဲ့နာမည်လေးကိုကျွန်တော်မိတ်ဆက်တဲ့အခမ်းအနားဖြစ်ပါတယ်ဘာဖြစ်လို့ဒီဦးတိုးတက်ဆိုတဲ့နာမည်လေးကိုရလာလဲဆိုလို့ရှိရင်ကျွန်တော်ကဒီနော်စိန်လေးရဲ့နောက်မှာကွင်းစာကွင်းပိန်းတဲ့အမည်နာမတစ်ခုရှိခဲ့တာဆိုတော့အခုဒီအသက်40မွေးနေ့ကနေစပြီးတော့စိတ်သက်လူသက်နဲ့ဘဝသက်တစ်ခုကျွန်တော်ပြန်လဲတိဆောက်ရတဲ့အခါမှာကျွန်တော်အလုတ်သက်တွေကိုလည်းအခုအများကြီးစူးစမ်းထားပါတယ်အဲ့တော့အလုတ်သက်နဲ့ပဲအသက်တစ်ခုမှာပတ်ဝန်းကျင်လေးနဲ့ဆက်ဆံရတဲ့အသက်နယ်ပယ်မှာဆိုလို့ရှိရင်ကျွန်တော်လူသက်နာမည်သက်နဲ့ပဲသွားကျင်တော့တဲ့အတွက်ကြောင့်မို့လို့ဦးတိုးတက်ဆွန်နာမည်လို့ကျွန်တော်ရွေးချယ်ခဲ့တာပါအဲ့ဒီနာမည်လေးကလည်းစိန်လင်းအမ်ဘက်စတာရယူထားတဲ့ Spring Product တွေရဲ့ဒါကြော်ညာဇလန်းတူလေးကိုရိုက်နေတဲ့ character ရဲ့အမည်ပေါ့နော်ဇန်ညိုရေးဆရာမမတ်ဖြိုးတင်စာကျော်ကနေပြီးတော့ဒီနာမည်လေးကိုငွေဖားပေးခဲ့တာပေါ့နော်အဲ့ဒါကြောင့်မို့လို့ဒီနာမည်လေးနဲ့ကျွန်တော်ပရိသတ်တွေကကျွန်တော်ကိုချစ်ပေးကြတယ်အူတူတက်ဦးတူတက်ဆိုတာနဲ့ပဲကျွန်တော်ဒီနာမည်လေးကအတိတ်နာမည်လည်းကောင်းတယ်ပြီးတော့နားထောင်လိုက်တာနဲ့ strongly ဖြစ်တယ်ပေါ့နော်အဲ့ဒါကိုဘဝအသက်မှာအလုပ်အသက်တွေစူးစမ်းတဲ့အခါမှာခွန်အားအသက်တွေနဲ့အလုပ်တွေကိုအကောင်းဆုံးစူးစမ်းမယ်ဆိုရရည်ရွယ်ချက်လေးနဲ့ဒီနာမည်အသက်လေးကိုလည်းကျွန်တော်ငွေဖားလိုက်တာပါပြီးတော့ဒီခန်းမအသက်လေးကိုလည်းအပရိသတ်တွေအကုန်လုံးကိုမိဘမိသူများအတွက်နေရာလေးအစ်တစ်ခုကိုကျွန်တော်ဆောင်ရွက်နေပြီဆိုတဲ့အကြောင်းလေးကိုလည်းကျွန်တော်ကမိတ်ဆက်ပေးတာဖြစ်ပါတယ်ခင်ဗျ။ငယ်လေးတွေကခင်တာ။ငယ်လေးရတာဘယ်လိုများပြပြမလို့ပြင်ငယ်ငယ်တော့ကပြောတာ။ပြပြအကြောင်းပို့တဲ့တက်ခဲကကိုစိန်လေးအရိုမာကိုစိန်လေးလို့ကောင်းမြတ်သူလို့ပေါ့နော်။အရိုမာကြီးစပြီးတီထောင်ခဲ့ရပြပြကကိုရဲအကြောင်းသူတောင်းလာအကြောင်းပိတ်တွေကလက်သေးတော့လောက်တာပါ။အဲ့ပါတွေကလုပ်နေတာပါ။မင်းသမီးတက်စာပို့ဖြစ်ခင်နေရပေါ့။ဟုတ်တယ်။ကိုစိန်လေးကကြတော့အန်တီတို့ကဆယ်စုနှစ်တကူမကသူနဲ့ပေါင်းသင်ခဲ့တယ်ပေါင်းသင်ခဲ့ပြီးတော့ခရီးလည်းတူထွက်ခဲ့တယ်။နေဒီမှာလည်းတချင်းလေးအတူတူသမီးလေးနဲ့အတူသွားဆိုတဲ့အခါမှာလည်းအနေတို့ကအများတိုင်းမိသားစုလို့သွားနေတာတွေကလည်းနှစ်ပေါင်းက၃လနှစ်မကဘူးလေ။အဲ့လိုမျိုးဆိုတော့တယောက်နဲ့တယောက်နဲ့ကတိကြရတာပေါ့နော်။ဟိုအတွင်းစိတ်တွေကိုလက်လိုက်လေလေတယောက်နဲ့တယောက်နဲ့တိကြရတာပေါ့နော်။သူ့ရဲ့စိတ်ကလေးကကြတော့အနေတို့ကရေရေပေါင်းဖြစ်တယ်ဆိုတာကသူကတော့စိတ်အေးချမ်းတယ်။သူကရိုးသားတယ်။နောက်ပြီးတော့ဇွဲရှိတယ်ตุ้มอ่ะอึดอยู่เสียอะไรป่ะเนาะลุงเหงื่อดิอึดอยู่เสียอะไรตุ้มอ่ะอันตรายရှိပါတယ်နောက်ပြီးတော့သူကကြတော့အမြဲတမ်းပေါ့ဟိုဝဒီကတွေတင်ပြီးတော့အရန်ဟိုစူးစမ်းနေရဲ့လူငယ်တယောက်ပေါ့เนาะနောက်သူရဲ့ထူးခြားချက်ကသူကသိခံနိုင်စွာအရန်ကြီးတယ်အဲ့ဒါလေးတွေကအိမ်မှာတဲ့သမီးလေးကိုစိုင်းမှန်ကိုအမြဲတမ်းပြောပြရတယ်ကိုစင်လေးကိုအတူယူကိုစင်လေးကိုအတူယူကိုစင်လေးကသိခံစွာရှိတယ်နောက်တစ်ခုထူးခြားချက်သူလူမှုရေးအရန်ကောင်းတယ်လူမှုရေးကတော့တော်တော်ကိုမြင်မှုတမရတယ်မှာပေါ့နော်သူကတော့လူမှုရေးမှာဆိုရှယ်အကောင်းဆုံးပေါ့အဲ့လိုလေးတော့ရှိတာပေါ့ဟုတ်ကဲ့ကျွန်တော်ကလေeasy life ဖြစ်နေရဘွားကိုကိုကမကြိုက်ဘောနော်အငြင်းတဲ့အပြောင်းလဲတွေနဲ့စိန်ခွာတာကိုကြိုက်တယ်ဥပမာကျွန်တော်ထမင်းစားရင်တော့မှနေ့တိုင်းဒီဟင်းကြီးနဲ့ကျွန်တော်မစားခြင်းဘူးဟင်းမတူတာစားကြတာပေါ့ဒီလိုပဲအလုတ်တစ်ခုကိုလည်းအကြာကြီးလုံနေရတယ်ဆိုလို့ရှိရင်ပြင်းစရာကောင်းတယ်လို့ခံစားရအလုတ်ကိုမတူတဲ့ level အစ်တစ်ခုတစ်ခုတိုင်းမှာကျွန်တော်စူးစမ်းခြင်းနဲ့အဲ့တော့ကြောင့်မို့ဒီ2023ခုနှစ်ဇန်နဝါရီလတွေကနေစပြီးကျွန်တော်ကင်ဆာကဖေးဆိုတဲ့ coffee shop စားတော့ကုန်လုံးကကျွန်တော်ခါမှမလုပ်ဘူးအမကူစပြီးတော့ကျွန်တော်တည်ထောင်နေပြီးတော့ကျွန်တော် April လမှာဆိုလို့ရှိရင် Destino Entertainment ဆိုတဲ့တချင်းရိုက်ကူးရေးဖြန့်ချီရေး YouTube service တွေကိုလည်းကျွန်တော်တည်ထောင်လုပ်ကင်ခဲ့ရတယ်ပေါ့နော် Destino Company ဆိုတဲ့အမည်နာမနဲ့ပေါ့နော်အခုဒီလ October လထဲမှာဆိုလို့ရှိရင်လည်းကျွန်တော်မွေးနေ့မှာဒီခန်းမကြီးရှိပါတယ်ဆိုပြီးတော့တော်ဝင်တဲ့မင်္ဂလာခန်းမကြီးကိုလည်းကျွန်တော်ကဒါဟိုအများပြည်သူကိုမိတ်ဆက်ပေးလိုက်တာပေါ့နော်ဒါလည်းကျွန်တော်အတွက် level အစ်တစ်တစ်ခုပဲစိန်ခေါ်မှုအတစ်ခုပဲဖြစ်ပါတယ်နောက်ထပ်လည်း level အစ်စ် CY အစ်စ်လေးတွေကျွန်တော်လောက်သွားဖို့ရှိပါတယ်အဲ့ခါကျတော့ပြိသက်ကျကျွန်တော်အသိပေးပါအောင်ပဲခင်ဗျဟုတ်တယ်သူကတော့အလုပ်တွေအများကြီးလုပ်တယ်အခု coffee လည်းသူရိုးရဲမှထုတ်ဖို့လုပ်နေတယ်ပြီးတော့သူလုံးနိုင်သေးပေါ့သူလုပ်တွေအများကြီးလုပ်တယ်ပေါ့နော်ဒီလုပ်ငန်းတွေအလုံးလည်းလုပ်သူတွေအလုံးဆက်ဆက်ရအဆင်ပြေပါစေအောင်မြင်ပါစေလို့ဆုတောင်းပါတယ်ဩအမှုပညာရှင်ဆိုတာကြတော့ကြော်ကြားသူပေါ့နော်ကြော်ကြားသူဖြစ်တဲ့အတွက်ကြောင့်မို့လို့အောင်မြင်ကြော်ကြားတဲ့သူရဲ့အနောက်မှာပြစ်တင်ဝေဖန်ခြင်းဆိုတာပါလာသမဲပဲဒါလောကရံပဲဒါခံဟုတ်ခံရမှာလေအဲ့ဟာအဲ့ဒီအကြောင်းတရားကိုသိထားတဲ့အတွက်ကြောင့်မို့လို့ဘလို့ပဲဟိုတမျိုးရောအဲ့ဒီအမြဲတမ်းပြောပြတယ်ဗောနော်နောက်ကိုစင်လေးရတယ်အဲ့ဒါကိုနောကျင်နေတာပဲအဲ့အကြောင်းမို့လို့ဟိုဘလို့လောကရံနဲ့ပဲလာလာအကောင်းပဲပြောပြောအဆိုးပဲပြောပြောအမှုပညာရှင်တော်များကတုံ့လုံမှုတော့တိတ်မရှိပါဘူးလို့ကိုစိန်လင်းတော့ဒါအကိုကတော့သူအောင်မြင်ပြီးသားပါသူအခွေလေးလဲသူထုတ်တာပဲလေအခွေလဲသူထုတ်တယ်နောက်အဲ့လိုမျိုး
นุปัญญาลูกดีสุดแล้วดูเท้าชาวนุพีดาไปบ่สมัยนั้นเราบ้ามาเราเปลี่ยวใจไม่ชอบอู้อากูว่าโจ้ตาเลยโยตาเลยลูกของเรานุปัญญาจะมาเช่นเช่นเนี่ยนะดูคุณพี่มายังเป็นเนี่ยบ่เนาะเดี๋ยวเนี่ยเดี๋ยวได้ด้วยขอชาเลยบ่ก็กูว่าเราจะประมาณชิดเดียวมาป้าละบ่กูสิ่งนี้จะรออาจจะแฮปปี้บัดดี้บ้ากูมือนิ้วกูมายาวยาวยี่ลากันเดี๋ยวจะบอกมาเลยโอเคมีเดียกูยังชิ้นอาบินเนี่ยประเทศเดียร์อารมณ์ชิ้นสุดใหญ่เต็มบ้านเลยจันทร์เราเนี่ยที่ตัววันนี้มิงลาเข้ามาอีกาเนี่ยอาทิตย์สิบบาทเลยยังโอ้ลาบ้านเลยมิงลาเข้ามาอยู่มามิงลาสองเจน่าเว็บพี่อันดูป่วยดิมวยนี่ป่วยลุชินเนี่ยพี่ลายเอาไปรอสองเจนุยาบ้านเลยส่วนอาจารย์เนี่ยตัดเองเอาไปเจมาเลยกันนะอารมณ์ชิ้นสุดใหญ่เต็มบ้านเลย